မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုံမြင့်တင်ကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်ရန်ကုန်နဲ့မန္တလေးကရွှေဆိုင်တချို့ကိုရွှေရောင်းဝယ်ရေးတိမတ်ပြုမပုံတင်လက်မှတ်မရှိတာအပါအဝင်ညွန်ကြားချက်ကိုမလိုက်နာလို့ဆိုပြီးဗဟိုဘဏ်ဥဆောင်တဲ့ရွှေနဲ့ငွေကြေးဈေးကွက်စောင့်ကြည့်ထိန်းသိမ်းကြက်မရေးလုပ်ငန်းကော်မတီကအရေးယူလိုက်ကြောင်းထုတ်ပြန်ပါတယ်ရန်ကုန်နဲ့မန္တလေးကမောင်ကိန်း၊ညူတိုက်စင်၊ခရမ်းသုံးကွာ၊ရွှေစင်ဝင်း၊ရွှေတန်းစင်လုပ်ငန်း၊ရွှေမင်းသားရွှေဖော်ဘိုလုပ်ငန်း၊မန်းစပယ်ရွှေရောင်းဝယ်ရေးလုပ်ငန်း၊မြမရွှေရွှေဆိုင်လုပ်ငန်းတို့ကိုအဖိုးထံတတ်ထုရွှေရောင်းဝယ်ရေးအတိမတ်ပြုမှတ်ပုံတင်လက်မှတ်မရှိရအပါအဝင်ရွှေရောင်းဝယ်သူများလိုက်နာရမယ့်အဖိုးထံတတ်ထုရွှေရောင်းဝယ်သူများညွှန်ကြားချက်ကိုလိုက်နာဖို့ပြက်ကွက်လို့ဆိုပြီးမနေ့ကဧပြီလ၂ရက်နေ့ကနေစတင်ကအရေးယူဆောင်ရွက်ထားတယ်လို့ကော်မတီကထုတ်ပြန်ထားတာပါအရေးယူဆောင်ရွက်ရမှာအဲ့ဒီရွှေဆိုင်နဲ့ဆက်ဆက်လုပ်ငန်းတွေကိုပိတ်သိမ်းတဲ့အထိအရေးယူဆောင်ရွက်ထားတယ်လို့သိရပါဗျ။ဒါအပြင်ရွှေဈေးသတင်းအမှားထုတ်ပြန်သူတွေကိုလည်းဥပဒေပြဋ္ဌာန်းချက်တွေနဲ့အညီအရေးယူနိုင်မှုအတွက်ရွှေနဲ့ငွေကြေးဈေးကွက်စောင့်ကြည့်ထိန်းသိမ်းကြက်ပတ်ရေးလုပ်ငန်းကော်မတီကဆောင်ရွက်တော့မှာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။မြောက်ပိုင်းမှာတရုတ်ဩစာကြီးထွက်လာမှုအမေရိကန်နဲ့ K3C တွဲဆုံမှုတွေအပါအဝင်မြမအရေးနဲ့ပတ်သက်လို့တရုတ်နဲ့အမေရိကန်ရဲ့အားပြိုင်မှုတွေကိုဇက်တိုက်မြင်တွေ့လာရပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်လို့လေးလာသူတွေရဲ့သုံးသပ်ချက်တွေကိုထပ်အောင်ကစူးစီးတင်ဆက်ပေးမှာပါရှင်။အချိန်တို့ရင်းမြို့များပြားကိုဒိတ်ပိုက်နိုင်ခဲ့တဲ့တစ်တုံညာနှစ်ခုစီစီရင်တဲ့ဆက်ထဲဖြစ်လာတယ်။တော်လန်ဤအရှိန်ဟုံကြောင့်မြန်မာနိုင်ငံဟာနိုင်ငံတကာရဲ့အာဏာစုဆိုင်မှုကိုပြန်ပြီးရခဲ့တာပါ။စစ်စင်ရေးတွင်ရှမ်းမြောင်မှာရှိတဲ့မြို့အလုံးဒီပါကိုဒီနောက်မှာမိတ်သုံးဘက်ကတိမ့်ပိုက်လိုက်ပြီးတဲ့နောက်မှာတော့တရုတ်ရဲ့ဂျာဝန်မှုတွေရှိလာခဲ့ပြီးစစ်ကောင်စီနဲ့ကြားတရုတ်နိုင်ငံမှာတွေ့ဆုံဆွေးနွေးမှုတွေအချိန်ချင်းရှိခဲ့ပါတယ်။တစ်ဖက်မှာလည်းအမေရိကန်ဆိုရာကဘာမှအခုအတည်ပြုပြီးမြန်မာရေးနဲ့ပတ်သက်လို့ဒေါ်လာ120,000,000ကိုခွင့်ပြုခဲ့တယ်လို့ K3C လို့ခေါ်တဲ့ KNU, KIA, KMPP နဲ့ CNF တို့နဲ့လည်းအမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနအတိုင်ပင်ခံကတွေ့ဆုံခဲ့ပါတယ်။ဒီဖွဲ့တွေကလည်းမြို့တွေနဲ့စစ်ကောင်စီတပ်စခန်းတွေကိုအများအပြားတိမ့်ပိုက်ထားနိုင်တဲ့ဖွဲ့တွေဖြစ်ပါတယ်။တွေ့ဆုံမှုကြပါရီဆွေးနွေးလဲဆိုတာနဲ့ပတ်သက်လို့တော့ထုတ်ပေါ်ပြောဆိုတာမရှိပါဘူးဒီအခြေအနေတရောမြောက်ပိုင်းမှာတရုတ်ရဲ့လွှမ်းမိုးမှုကိုတံပြန်နိုင်တဲ့အခြေအနေဖြစ်လာမလားဆိုတဲ့မေးခွန်းတွေလည်းရှိလာပါတယ်ဟိုင်ငင်ဆွေးနွေးပွဲလို့ခေါ်တဲ့မြောက်ပိုင်းမှာမိတ်အဖွဲ့တွေနဲ့စစ်ကောင်စီကြားတွေ့ဆုံမှုပြီးရှမ်းမြောက်မှာစစ်ကောင်စီနဲ့ညီနောင်မမိတ်တွေကြားအပြစ်ခတ်ရဆဲခဲ့ပါတယ်တစ်ဆက်တည်းမှာပဲရှမ်းမြောက်မှာတင်ထားတဲ့မြို့တွေကိုကိုကန်တန်နဲ့တောင်းတက်တွေကဆက်လက်ထိန်းချုပ်နိုင်ခဲ့တယ်လို့နယ်စပ်ကုန်သွယ်ရေးတွေမှာလည်းစစ်ကောင်စီနဲ့ညီနောင်မမိတ်အဖွဲ့ဝင်တွေကြားအကျိုးမြတ်ခွဲဝေတာတွေရှိခဲ့ပါတယ်။ဒီအခြေအနေကိုကြည့်ရင်တော့တရုတ်ရဲ့ဩဇာလွှတ်မှုကရှေ့လျှောက်ပိုပြီးကြီးထွားလာဖို့ပဲရှိတယ်လို့ဒေါက်တာလှကျော်စောကသုံးသပ်ပါတယ်။တရုတ်ရဲ့ဩဇာကတော့ရှေ့လျှောက်ကြီးစရာကြီးပဲဗျ။ဘာဖြစ်လို့လဲဆိုတော့ခင်ဗျားစဉ်းစားကြည့်။မြောက်ပိုင်းဒေသတွေကသူကရပ်ပါဆိုပြီးရတာပဲ။လွယ်ကျဲကိစ္စဆိုလည်းဒီလိုပဲလေ။ KIA ကလည်းဟိုတရုတ်နယ်စပ်နဲ့ကတ်နေတာဖြစ်တော့အရန်ကာရောပိတ်ပြီးတော့ဆက်ပြီးမတိုးရဲဘူးဖြစ်နေလွယ်ကျမှာပိတ်မိနေတဲ့စစ်ကောင်စီတပ်သားတွေကလည်းထွက်ပြေးလို့မရဘူးတရုတ်ကလည်းပေးမွေမှုသူ့နယ်စပ်ကိုအဲ့တော့သူတို့ကလည်းလက်နက်ချတဲ့အဖြစ်ရောက်မှာအရောက်မခံနိုင်တော့တရုတ်ပြည်ထဲဝင်မှုကြိုးစားနေတယ်တဲ့စစ်ကောင်စီကအဲတရုတ်ကလည်းပေးမွေမှုလို့ပြောတယ်အဲ့တော့ခင်ဗျားလည်းကြားမှာပဲလေကိုကအဖွဲကအခုပြန်ဖွဲ့ပြီးချင်းချွေဟော်လို့ပါလို့ဖွဲ့ပြီးရတဲ့အကောက်ခွန်တွေက30ရာခိုင်နှုန်းကိုစစ်တပ်ကဆယ်ဆိုရပေးရမယ်80ရာခိုင်နှုန်းကဟိုဗာလဲကိုကန့်ကရမယ်အဲ့လိုငင်းငင်းကြမ်းကြမ်းနေဖြစ်သွားအောင်သူကဝင်ပြီးတော့လှုပ်ဆောင်နေတယ်ထင်တယ်မြမအရေးကျွမ်းကျင်သူတို့ကလည်းတစ်တုံညာနှစ်ခုစစ်စင်နောက်ပိုင်းတရုတ်ရဲ့ဩဇာကြီးထွားလာတာကိုအနောက်နိုင်ငံတွေကရေးမိလာကြတယ်လို့တံမြန်ဩဇာလွန်မှုကိုနီလန်းရှာနေကြတာကိုတွေ့ရတယ်လို့ဆိုပါတယ်ဒါပေမဲ့လည်းအမေရိကန်အနေနဲ့ကတော့မြမအရေးဆောင်ရွက်ရမှာတရုတ်ကိုရန်ပြုရေးအထီတော့သွားမှာမဟုတ်ပဲတွေ့ဆုံဆွေးနွေးပွဲဖြစ်မြောက်ရေးအတွက်ပဲလို့သူကသုံးသပ်ပါတယ်နိုင်ငံရေးသဘောမှာတော့ Operation 1029အပြီးမှာတရုတ်ကဩဇာကြီးလာတာကိုအနောက်နိုင်ငံတွေကရိတ်မိကြတယ်သူတို့လည်းအချို့သော stakeholder တွေအရေးပါတဲ့အင်အားစုတွေကိုဩဇာလွှမ်းမိုးနိုင်မှုနီလန်းတွေရှာကြတယ်ဒါပေမဲ့ဒါကတရုတ်ကိုရန်ပြုရေးအထီမဟုတ်ပါဘူးသိရသလောက်တော့ US နိုင်ငံသားရေးမှုကတွေ့ဆုံဆွေးနွေးဖြစ်မြောက်ရေးအတွက်ပြင်ဆင်ရေးပါပဲအမေရိကန်ရဲ့အကူအညီဒေါ်လာ120,000,000ကိုကြည့်ရင်နေသက်ဖက်ကျော်အထောက်ပံ့တွေအတွက်ဒေါ်လာ85,000,000ရထားပြီးဒီပညာကူညီနဲ့လက်နက်မဟုတ်တဲ့အထောက်ပံ့တွေအတွက်25,000,000အုပ်ချုပ်ရေးနဲ့ဖက်ဒရယ်ရေးရာစီစဉ်တွေအတွက်10,000,000စတာတွေပါဝင်ကဏ္ဍပေါင်း9ခုပါဝင်ပါတယ်လက်နက်ကူညီတွေမပါဝင်ပေမဲ့လည်းစစ်ရှောင်တွေအတွက်တော့အထောက်ပံ့တွေဖြစ်လာစီမှာမို့ဒါဟာကောင်းတဲ့ချက်လို့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကပြောပါတယ်
ဒါပေမဲ့လည်းအမေရိကန်အစိုးရအနေနဲ့မြို့သားညီရေးအစိုးရနဲ့ဒေါ်လာရင်းအင်အားစုတွေပေါ်စီအရာကူညီပေးဖို့ကတော့ရှောင်ရှားနေဦးမယ်သဘောကိုတွေ့နေရတယ်လို့လည်းဆိုပါတယ်။သူတို့ကျင်းတဲ့ဒုက္ခရောက်မှုတွေနဲ့ရူစီဒီဒီအတွက်ကျွန်တော်တို့ဆရာမကူညီတယ်။နော်။ဒါပေမဲ့ညီမညာဆိုင်အကူအညီတော့ဘာလို့ဖြစ်ဖြစ်ဆုံးလို့ရရှိကြလို့မှာ။ဒီတော့ငါလည်းစီအရာပြန်ဆိုင်ဆက်ဖို့မှုတွေရှိလာနေပြီလို့ဒီဘက်ကခက်ခါပဲ။ငြိမ်းစာစစ်တပ်ရရှိသူကတော့ K3C နဲ့တွေ့တဲ့သူဟာအမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနရဲ့အတိုင်ပင်ခံပဲဖြစ်ပြီးအစိုးရဖွဲ့ဝင်မဟုတ်ဘဲငားရမ်းထားသူစင်တာဖြစ်လို့မြန်မာနဲ့ပတ်သက်လို့အကူအညီတွေကလည်းလက်နက်မပါဝင်တဲ့လူသားချင်းစာနာထွက်ထားမှုအကူအညီတွေထပ်မပေါ်ဘူးလို့လည်းဆိုပါတယ်။ဒါပေမဲ့လည်းအမေရိကန်အနေနဲ့ကတော့တရုတ်နယ်ကြားအပြိုင်မှုတွေဟာမြန်မာပြည်တွင်းအရင်ထက်ပိုလာပြီးစီးလုံးမှုမရှိဘူးဆိုရင်တော့နိုင်ငံကဆော့ဖော့မှုတွေကပိုပြီးများလာနိုင်မယ်လို့လည်းဆိုပါတယ်။တေးရဲ့ဆင်ဝင်စားမှုကတေးရဲ့အကျိုးစီးပွားကအားကြီးသွားတယ်အဲ့တော့ဒါကိုမူတည်ပြီးတော့အမေရိကန်ပြည်သူအနေနဲ့လည်းဘယ်နဲ့ရှုပ်လာတယ်ဆိုတာကိုကျွန်တော်သွားပြီးတော့တွေ့ရဲ့အဲ့တော့မြန်မာပြည်သူပြည်သားတွေတော့ကတော့တိုင်းပြည်မှာဗီယက်နမ်လိုရေပက်လို့မဝင်တဲ့အစီအလုံးမှုရှိရင်တော့ကျွန်တော်တို့ခံစားတာပေါ့ဒီတိုင်းရာဆိုလို့ရှိရင်တော့တရုတ်ကရှိပမာလာကိုမြောက်ဖက်မှာလုပ်တယ်လို့တောင်းတော့မှလည်းအမေရိကန်ပြည်သူကသူလည်းဒီဆက်တဲ့လူတွေကိုသူရနိုင်သလောက်ပေါ့နော်သူလုပ်ကြည့်ပါပေါ့အမေရိကန်နဲ့ K3C တွဲဆုံမှုပြီးမှာတော့တရုတ်နိုင်ငံရဲ့အာရှရေးအထူးကိုယ်စားလှယ်တင့်ရှိချင်းဟာစစ်ကောင်စီဥက္ကဋ္ဌနဲ့အေဗီလာတရက်နေမှာတွဲဆုံခဲ့ပြန်ပါတယ်ဘာလို့ဆွေးနွေးကြတယ်လဲဆိုတော့ကတော့နှစ်ဖက်သေးစိတ်ထုတ်ပြန်ထားတာမတွေ့ရသေးပါဘူးဒါကြောင့်တရုတ်နဲ့အမေရိကန်ကြားအပြိုင်မှုတွေကပိုပြီးမြင်လာဖို့ရှိတယ်လို့လည်းသုံးသပ်တာတွေရှိနေပါတယ်ကျွန်တော်ထားအောင်ပါTVV ရုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်ဒီပါ။